ကဲယောဂီပေါင်းတို့ရေမိနစ်40ခတရားရှုမှတ်ပွားများလိုက်တဲ့အခါမှာမိမိတို့ရဲ့ခန္ဓာကနေပြီးပေါ်ပြလာတဲ့ပါရမထသဘောတွေကိုယောဂီတိုင်းလိုလိုသိလာပါလိမ့်မယ်ကျွန်တော်အနေဖြင့်ယောဂီများကိုမိသားစုလို့သဘောထားပြီးမေးတဲ့အခါမှာယောဂီများဖြေပေးစေချင်ပါတယ်ဒါမှကျွန်တော်တို့ပြောပြောရွှေရွှေလေးဖြစ်သွားအောင်ပါအပယ်ပိတ်တရားဆိုတာကိုကိုကိုပိုင်မှန်မသိမပိုင်မှန်မသိတဲ့ဟာမျိုးမဖြစ်ရလေအောင်ကဲ
ပြောတယ်လုတ်တယ်ညီနေဆိုတာတွေအားလုံးမပေါ်လာဘူးလားခင်ဗျာပေါ်ပါဘူးလူတိုင်းလူလူပေါ်ပါတယ်မပေါ်ဘူးဆိုတဲ့လူတယောက်မှမရှိပါဘူးအဲ့ဒီလူပေါ်လာတဲ့အခါမှာတရားမရှိမှတ်တတ်တဲ့အချိန်တုန်းကကြတော့ငါဆိုတာပါတယ်နေရညော့ပြတယ်ခြေတော်တို့တင်ပါတို့ရင်ဖတ်တို့မျက်နာတို့ပါတယ်ပြီးတော့ထုံတယ်တို့ပူတယ်တို့ကြက်တယ်တို့လုတ်တယ်လို့ပါပါတယ်အဲ့ဒီလိုမျိုးမှတ်နေသမျှသည် အပေကပြေးမလို့ပါဘူးတဲ့မိစ္ဆာဒိဋ္ဌိအမတ္တဖြစ်ပေတယ်တဲ့ဒါကြောင့်မလို့ကနေ့ယောဂီတို့ဒီအဲ့ဒီမိစ္ဆာဒိဋ္ဌိတွေကိုပဲပြီးတော့ဘုရားရှင်ပြညတ်တော်မူခဲ့တဲ့အတိုင်းဘုရားရှင်ခေါ်တော်သမုတ်တဲ့အတိုင်းဝေဒနာလို့ယောဂီတို့လိုက်မှတ်လိုက်ပါတယ်အဲ့လိုမှတ်လိုက်တဲ့အခါမှာကြည်ရအောင်ဒီဘက်ကနေပြီးတော့တက်လာပြီတဲ့ထုံနာကြီးကလည်းပို့တက်လာအဲ့ဒီအချိန်မှာယောဂီ
ဒီလိုတွေ့တဲ့ယောက်ကြလာတယ်ဝေဒနာကြံလာပြီလုံလာတယ်ရန်ခါလာတယ်ဟောယောဒီကံလို့ဝေဒနာကြံလာပြီဒီလိုပါပဲမြင်နေကြတဲ့နန်းနဲ့ယတာရှိတယ်ထိတယ်သိတယ်ဆိုတာလေဝေဒနာဆိုပြီးတော့တဖြည်းဖြည်းနဲ့ကြံလာတဲ့အခါမှာယောဂီအားလုံးတို့ဒီမိမိစတင်ဖြစ်ပေါ်ရာကနေပြီးတတိပြုရာကနေပြီးတဖြည်းဖြည်းကြံကြံကြံလာတော့ကိုလူတိုင်းမသိဘူးလားဗျာ ไอ้ดิโลจ้างละดาหาโกว่าหลุดตาล่ะตัวดูผิดตาล่ะตู้มาดาดูผิดตาเปียตะเพ็ดก็ชูเป้ณีดาก็รอกูหลุดตาตมถโยคีโลยีไอ้น่ะเปียๆซาๆตีพูดโหลบาเดตะเพ็ดก็ชูณีดาทีตมถ
Dabime, Ditamataka, Babiro like Beya Lesudo, Ayongo, Susi Poye, Pido, Dipeka, Pobia Lare, Kandaya the body go, three are like cheapo to Dipegani, a cool look with Tara. Pido, deal with another Jangla Lushin, Ludan Lulu Makanjan Jabu, Janda da Pola, Betumuso Piochine, Akuado, Payapa or the Mido Gidi Mulu, Mapio Bene, we can be like that. Edu liking up here, deal with another. Jangla a shoe ting be like that kama with naga yoga shoe nagas hey yoga mianla sego miamia tite. Edilumio yoga ne sego chain be pitching up ye yogi do ye kanzani yare doka with naji poma like be fanny can be like that lava revia. The jamalo di pega a shoe ting beta from a top. Ubagana mahoba di pega suke sago zu lone dago like shoe daga ubagana. ပြန်ကြည့်မယ်နော်ယောဂီတို့ရေအရင်ရေးကြည့်ပါတယ်ဒီဘက်ကရှူနေတာကကိုယ့်ဘာသာကိုလှုပ်ပြီးရှူတာမဟုတ်ဘူးလားဗျာအဲ့ဒါကိုရှူတယ်လို့ခေါ်တယ်အဲ့ဒါဒီသမထသမတိဒီဘက်ကသုတ္တဘောနဲ့သူပေါ်သွားတယ်ကိုယ့်ဘောတစ်ခုမှမပါဘူးအဲ့ဒီလိုသုတ္တဘောနဲ့သူဖြစ်ပေါ်နေတာကိုလိုက်ပြီးရှူမှတ်တာကိုဝိပဿနာရှူတာနဲ့ရှူတာမတူဘူးခင်ဗျာရှူတာကသမတိ ชูดาก็ตมทชูดาก็ญญชูดาก็ตมทชูดาก็วิปัสสนาแกไอ้ดิอ้อมมาชูเนี่ยชูโกป้ายชาติปี้ยินดิเป็กก็ผิดสินตะคูปอป่องนี่เลยอสสุดาชีนี่เลยเวทนาฮะพี่တော့จั่นๆๆๆแตะลายาก็นี่พี่อเปี้ยนถั่นซ้องโกติดๆเปียตะชูโยคีดิโซยมิ่นนาโกช่มแม้พี่โกไล่ยาเดเอล่ะบ้าจอกแลวันตาโลล่ะไม่ดีบ่วันตาเดไส้ญาล่ะโลช่มแม้พี่ชายาดามะเลเสิบลิซิไล่แม้กว่าโลไล่ตา เอ้ดาดีอเนจัดตันลุขอเลยอเนจัดยินอเทช่องเลยเสกขานี่จ้ะไม่จောက်ตอบอริยะปกโกนี่จะสึกดาเวแกจะจ้ะไม่รู้ไล่ยินไล่ยินอะยังจามีนอกซ้องจ้ะรอมะคันเมียนไหนอ๋องผิดเดผิดปี้เดคามาณีบาอุ้งลุตาลุยะล่ะสุตะบอตูส่องพี่รอเปลี่ยนพี่จ่าละเดเปียไอ้น่ะบรรพันธ์ดีล่ะเดดาธรรมตะบอสุตะบอธรรมสุดอดาเว ตุ๊กไกซะตูหลุดกว่าดาจนเราโกอานี่ผ่านดีดะตะคุมะบ่าวดีแท้มาแกไอ้นี่เฉยมาตูอ่ะตูเปลี่ยนบีจะๆๆละเดไอ้นี่เฉยมาอานาปานะฌานกะเลชูนินาเลดะบ่าลุไปยะเดช่อไปยะเดเวทนาเตยอชุเตยเวทนาตะเสยชูตะเสยเวทนาตะจะอชุตะจะดีโลเนไล่ยะอะเพียงนอกสุจะละบ่าพี่ซะละซ้องตัวเดเวทนาตะลุงดีอสะชีเดอะแลชีเดอะซ้องชีเดอะสะอะแลอะซ้องดีซ้องမျိုးကိုမတွေ့ဘူးလားဆိုရင် မတွေ့ဘူးလားဗျာတွေ့တယ်လူတိုင်းတွေ့တယ်ဘာကြောက်လဲစအောင်မှာကြည့်နေတာမဟုတ်ဘူးကိုယ်ခန္ဓာကိုကိုယ်ဉာဏ်နဲ့ကြည့်တာကြည့်ဒီဝေဒနာတစ်လုံးဒီအစရှိတယ်ပြီးရင်အကျန်းဆုံးအလဲတက်တယ်ပြီးရင်ပြန်ကြရတယ်ကြပြီးရင်ဆုံးသွားတော့ဒုက္ခဝေဒနာပြောင်းသွားပေါ့ပါသွားတယ်အခုယောဂီတို့ပေါ့ပါသွားလို့ဒါလုံနိုင်ကြနိုင်တာဒီကြောင့်မလို့အစပြီးအလဲအလဲပြီးအဆုံးကဲဆုံးသွားတဲ့ဟာကို
bin so jada kore. Tajamulu, pier light, delight, pier light, pier light, pier light, a jain, a pieko, mien pu yin, eddie yogi go, saita, tengara, the jain choked the luke kore, the ni apie, weepatana, nyan, udiabianyan, yadelu, korebia, pier the bogo, vidwabi. Young nang, the yazu do ye, nam jello le kore, with another long shooter. Nang the long ye, pierbi. ပြတ်သွားတဲ့သဘောလေးကိုမသိလိုက်ဘူးလားဆိုရင်ဒီလေဖြစ်ပြီးပြတ်တဲ့သဘောလေးကိုသိလိုက်ပြီဆိုရင်အဲ့ဒီယောဂီဒီအပယ်ကိုဒီဘဝမဆင်းတော့ကိုကိုကိုအာမခံရရမယ်ယောဂီတို့ပြန်ပြောမယ်နော်ဒီနေရာသိရကြည့်တယ်ဖြစ်ပြီးပြတ်သွားတာကိုမသိသောယောဂီများရှိရင်ကြံခဲ့ပါရှင်းပြ